Microsoft Excel lesson 9ဒီ lesson 9မှာဆိုလို့ရှိရင်ကျွန်တော် count အကြောင်းကိုလေ့လာမှာဖြစ်ပါတယ်ကျွန်တော် Microsoft Excel ဖိုင်ကိုဖွင့်လိုက်မယ်ဖွင့်လိုက်ကြတာကြိုတင်ရိုက်ထားတဲ့ဖိုင်ပေါ့နော်ဒီတိုင်းမရိုက်ရသေးလို့ရှိရင်ဒီတိုင်းရိုက်လိုက်ပါနော်ကျွန်တော်မြန်အောင်ဒါကြိုတင်ပြီးတော့ပြင်ဆင်ထားတာပေါ့ဒီမှာကျွန်တော် count အကြောင်းရေးစပြီးတော့လေ့လာမှာပေါ့နော်ဒီ formula မှာ count ဆိုတာဒီဘာလို့ဆိုလိုတာလဲဆိုတော့ count ဆိုတာရေးတွက်တာပေါ့နော်ညီများချင်း count count ဆိုတာဒီရေးတွက်ချင်းနဲ့ဒီ count လို့ရေးထားတယ် count နဲ့ပတ်သက်ပြီး5မျိုးထွက်လာတယ်ရိုး count က count a ရယ် count balance က count if က count if နော်အဲကြောင့်5မျိုးထွက်လာတယ်ပါကြည့်မယ်ရိုး count ကကိန်းကနန်းရေးတဲ့အကွက်များသာရေးတွက်ပြီးလို့ရှိရင်ရိုး count ကိုသုံးတယ် count a ကကိန်းကနန်းကိုအခရာတွေပါရေးတွက်ထားတဲ့နှစ်ခုပေါင်းနှစ်မျိုးစလုံးရေးထားတဲ့အကွက်တွေကိုရေးတွက်ပြီးတယ်count blank ကကျွန်တော်ဒီ blank ကအကွက်လက်လေးပေါ့နော်ဒါကွက်လက်အလွတ်တွေကိုရေးတွက်ပြီးတယ် count it ကကျတော့သူကပေါင်ဝင်တဲ့အချိန်ရေးတွက်ပြီးဒီတိုင်းပြောနေလို့ရှိရင်နည်းနည်းရှုပ်နေအောင်မယ်လက်တွေ့ပြလိုက်လို့ရှိရင်ပိုရှင်းသွားတယ်နော်ပြောတဲ့ count ပေါ့နော် count ဆိုတာကိန်းကနန်းရေးတဲ့အကွက်များကိုသာရေးတွက်ရန်တဲ့ဒီမှာကြည့်မယ်ဒီပထမဆုံးဒီ row 2ဆိုတဲ့အကွက်ကိုကြည့်မယ်ဒီ row 2ဆိုတဲ့အကွက်မှာဆိုလို့ရှိရင်ဒီတစ်ကွက်လုံး row 2ဆိုတဲ့အတန်းဒန်းလုံးမှာဆိုလို့ရှိရင်ကိန်းကနန်းတွေရေးထားတဲ့အကွက်ကနှစ်ကွက်ပဲရှိတယ်ဟောဒီမှာက350ဆိုတဲ့အကွက်ကဒီမှာ3,500,000ဆိုတဲ့အကွက်ကဟောဒီနှစ်ကွက်သားလင်းဒါရှိဒါကိန်းကနန်းရေးထားတဲ့အကွက်ဒါရဲ့အခရာလေးရေးတာကြော်လို့ရန်ကုန်လို့ကွန်ပျူတာလို့နော်အဲကြောင့်ဒီမှာဒီကွက်ကိုဦးဇင်းတို့ဒီ row ဒီလိုမျိုးတစ်ခုတည်းဆိုလို့ရှိရင်တော့မလိုအပ်ဘူးနော်အများကြီးဆိုလို့ရှိရင်တော့ကိန်းကနန်းရေးတာဘယ်နှကွက်လဲဘာလဲတို့ရေးတွက်ဖို့လိုတာအဲ့မျိုးဆိုရင်ဒီ formula တွေအသုံးပြုမှာပေါ့နော်ဦးဇင်းကတော့လွယ်အောင်လို့ဒီကြောင်းလေးပဲနမူနာပဲပြမှာပေါ့နော်ဟုတ်ပြီဒီမှာဦးဇင်းဒီ row 2မှာရေးတွက်ထားတဲ့ဒီကိန်းကနန်းရေးထားတဲ့အကွက်တွေကိုဦးဇင်းရှာမယ်ဆိုလို့ရှိရင်ဒါ formula ရေးရှာလို့မယ်နော်အဲကြောင့်ဦးဇင်း formula ကိုပိုရှင်းအောင်လို့ပဲရေးပြထားမယ် formula ရေးပထမဆုံးမမေ့ရမှာညီမချင်းမှာနော်ညီမချင်းပြတာလဲ count ကိုရေးလိုက်မယ်ဝင်းစာလည်းပြီးဟောဒီအကွက်က A2 ဒီ A2 ကိုရေးလိုက်မယ်နော် A2 လို့ရေးလိုက်မယ် A2 ပြီးလို့ရှိရင်အဆက်ကလေး20သွားမယ်ဒါဒီ A2 မှားဆိုတဲ့အထိပဲထွက်တယ်နော်ဒါဆိုရင်ဒီကွက်ကဘယ်လိုလဲဆိုရင်ဒါဆိုရင် E ဒီဘက်က column က E row က2ဆိုတာ E2 ဖြစ်သွားမယ် E2 ကွင်းပေးလိုက်ပြီဒီအထိပ္ပယ်ဒီ A2 ကနေ E2 အတော်တွင်းမှာရှိတဲ့ကိန်းကနန်းတွေရေးထားတဲ့ကွက်ဒီဘယ်နှကွက်လဲဆိုတာကိုဒါဒီ formula ရေးထားတာပေါ့နော်ဒါကိုဆိုရင်ဒါဆိုဒီမှာသူကကိန်းကနန်းဘယ်နှကွက်ရှိလဲဆိုတာဖော်ပြပေးတယ်ဒီကွက်ဆိုဒါဆိုဒါ2လို့ဖော်ပြပါလိမ့်မယ်ဒါကိုစင် copy လိုက်မယ် control C နဲ့ copy လိုက်မယ်ဒီကွက်ထဲမှာ formula ပါပေါ့နော်ဒီ formula မှာ control V နဲ့တော့ paste လုပ်လိုက်မယ်ဒါဆိုရင်ဒီမှာသူက under collection 2လို့ဖော်ပြတယ်ဒီမှာ under collection နော်ဒီမှာ2လို့ဖော်ပြတယ်ဒီ2ဆိုတာဒီမှာအကွက်ကနှစ်ကွက်ဒီလိုကိန်းကနန်းတွေရေးထားတဲ့ကွက်ကနှစ်ကွက်ရှိတယ်လို့သူပြောပြတာပေါ့နော်ဒါဆိုရင် count ကိုနားလည်ပါပြီ count ကကိန်းကနန်းတွေရေးထားတဲ့အကွက်များကိုသာရေးတွက်ရင် count ကိုသုံးတယ်ခုတက count A ပေါ့နော် count A ကကျတော့ကိန်းကနန်းကိုအခရာကိုနှစ်မျိုးစလုံးပေါင်းပြီးတော့ရေးထားတဲ့အကွက်တွေကိုသူကနှစ်မျိုးစလုံးရေးတွက်ပြီးတယ်ကဲဒီမှာလက်တွေ့ကျွန်တော်လေ့လာကြရအောင်ဟုတ်ပြီဒီကတော့ဒီ row မှာပဲ row 2မှာပဲကြည့်လိုက် row 2မှာဥက္ကဋ္ဌကိန်းကနန်းကိုအခရာနှစ်မျိုးစလုံးဆိုရင်တစ်ကွက်နှစ်ကွက်သုံးကွက်လေးကွက်ငါးကွက်ရှိတယ်နော်ဒီငါးကွက်ကိုဒါဒီမှာတော့ကြက်လို့ရှင်တော့နည်းနည်းလေးဆိုလို့ရေးရတာလွယ်တယ်ပေါ့နော်အများကြီးဆိုလို့ရှင်ရေးရတာမလွယ်ဘူးပေါ့အဲ့ဒါမျိုးဆိုရင်တော့ဒီ formula တွေသုံးပြီးတော့ရှာကြရမှာပဲကဲအခုကျွန်တော် formula သုံးပြီးတော့ဒါကိုရှာကြမယ်ညချင်းခုနက count နဲ့ဒီကောင်ကမတူတော့ဘူး count ရိုး count မဟုတ်တော့ count A ဖြစ်တဲ့အတွက်သူက A လို့နောက်ကထည့်ပေးမယ်ကွင်းစလဲပြီးတော့ကိုရေးခြင်းတဲ့အကွက်ကဒီ A2 ကနေစရင်မှာဖြစ်တဲ့အတွက် A2 လို့ရေးပြီးတော့ဆက်လေးနဲ့ဆက်ချလိုက်မယ် A2 ကနေကိုဘယ်ထိရေးမှာလဲ E2 ထိရေးမှာပေါ့နော်အဲဆို E2 ကနေပြီး E2 ဒါဆိုရင်count A ဆိုတဲ့အတွက်ဒီ A တလုံးပါတဲ့အတွက်ဒီတော့အကုန်လုံးကိုသူကထည့်ပြီးရေးတွက်ပြပြီ all ဆိုတဲ့အိပဲ A ရနော် control C ဒီမှာ formula နဲ့ဘာလို့မအောင်ကျွန်တော် control V နဲ့ paste လုပ်လိုက်မယ်နော်ဒါဆိုရင်သူအကုန်လုံးကိုရေးတွက်ပြတယ်မနော် enter ခေါက်လိုက်လို့ရှိရင်သူက 5 လို့ထွက်လာလိမ့်မယ်ဒီမှာ 5 လို့ထွက်ပါတယ်နော်ဒါဆိုရင်
yo count ka king can put the go away being you count don't count a ka also a table count is solution or king can go a crown no muselo she had a code you she drop it could have count blank no blank pull a look you don't have no hobby my lady so cca people to go was in tell him no leave him get my formula side could have count blank PLA anche blank quella lupo no questa bene per eso di ma diga A2 ma aso yin E2 ti E2 beh dato quella lupo na ku shi de so yi do di ma so takku be shi de no so tu 1 lo pya le control C copy ku me di ma control V နဲ့ paste လိုက်မယ်ပြီးတာလည်းဥစဉ် enter ခေါက်နေချိန်ဒီမှာကိုယ့်လက်အလုပ်ကတစ်ခုတည်းရှိတဲ့အတွက်သူက1လို့ရေးတော့ပြတယ်။ဒီမှာ1လို့ရေးတော့ပြရနော်။အဲ့ဒါဆိုရင်ဥစဉ်3မျိုးငှားလိုက်ပါပြီ။ count က ရိုး count ဒီ king နဲ့တက်တက်ပဲ count A ကကျတော့ king ကိုအခက်တာပေါ့ခုတစ်ခါကျ count blank ကျတော့အကွက်လက်အလွတ်တွေကိုရေးတွက်တာနော်။ဟုတ်ပြီခုတော့ count if ကျတော့သူကပါဝင်သည့်အကျိန်ရေးတွက်ရန်တဲ့ပါဝင်တဲ့အကျိန်ဆိုတာဘာလို့ဆိုလိုတာလဲဆိုလို့ရှိရင်ဒီမှာကြည့်မယ်။ဒီ column A ကိုကြည့်လိုက်မယ် column A ဆိုတဲ့နေရာမှာကြော်ဆိုတဲ့အမီတွေဘယ်နှခုပါဝင်တယ်လဲပေါ့ကြော်ဆိုတဲ့အမီရေးရက်ကဘယ်နှခုရှိတယ်လဲလို့အဲ့ဒါမျိုးရေးတွက်မယ်ဆိုလို့ရှိရင်ဆိုတော့ formula သုံးလို့ရေးရမှာနော်အဲ့ formula ရေးမလို့ဆိုရင်ဒီကောင်ကျတော့ count if ဝင်စားလိုက်မယ်ဒီ row ဒီမှာကြည့်ကြမယ်နော်ဒီ row က A row မှာဆိုရင် A2 ကဆောင် A2 မှာ A16 ထိသွားမလို့နော် A ဒီကနေဒီနှစ်ခုပေါ့နော် A2 ကနေ A16 ကတိကိုဒါဆိုလို့ရှိရင် तू ကကြော်ဆိုတဲ့အမီကိုကိုကလိုချင်တာဖြစ်တဲ့အတွက် comma တစ်ချက်ကုတ်လိုက်မယ်ကြော်AYAW ကြော် AYAW ကြော်ဒါဆို तू ကဘယ်လိုပြမလဲဆိုရင်ဒီ row 1ကဒီ A2 ဆိုတဲ့ဒီအကွက်ကနေပြီးတော့ဒီအကွက်ထီအောင်ကြော်ဆိုတဲ့အမီကဘယ်နှကြိမ်ပါလဲဆိုတော့ तू ကရေးတွက်ပေးတယ် control C copy ယူလိုက်မယ်ဒီမှာ control V နဲ့ paste လုပ်လိုက်မယ် control V เนาะအဲ့ဥစဉ် enter ခေါက်လိုက်လို့ရှိရင် तू ကြော်ဘယ်နှကြိမ်ပါဆို4ကြိမ်ဆို तू က4လို့ဖော်ပြလိုက်မယ် enter ခေါက်လိုက်မယ်ဒီမှာ4လို့ဖော်ပြเนาะဒါဒီကြော်က4ကြိမ်4ခုပါတဲ့ဒါ4လို့ဖော်ပြเนาะနောက်တစ်ခါဒီ formula ဥစဉ်ပြန်ပြင်လိုက်မယ်เนาะဒီ formula ပြန်ပြင်မယ်ဒီကြော်ဆိုတဲ့ဒီနေရာမှာဥစဉ်ကမိုးလို့ပြန်ပြောင်းလိုက်မယ်မိုးဆိုတော့အန်တာခေါက်လိုက်မယ်နော်မိုးလို့အန်တာခေါက်လို့ရှိရင်အောက်မှာသူကအကွက်ပြောင်းသွားတယ်မိုးဆိုတော့သူက9ချိန်ရှိတယ်တဲ့ဟိုမို့ကိုဥစဉ်လို့စစ်ကြည့်မယ်1 2 3 4 1 2 3 4 5ဒါမိုးဆိုတဲ့ဟာအကျဉ်အမီက9ချိန်ပါတယ်ဒီမှာ9လို့ပြရတော့နော်ဒါဆိုလို့၄ခုနားလဲပါပြီเนาะခုနောက်ဆုံးဟာက count if ဒီ s ကတော့ဒီကနှစ်ခုတဲ့ဒီမှာဥစဉ်ပြထားတာတော့နှစ်ခုတဲ့ပါဝင်သည့်အကျဉ်ရေးတွက်ရန်တဲ့နှစ်ခုတဲ့ပါဝင်သည့်အကျဉ်ဆိုတာဘာလို့ဆိုလို့လဲဆိုလို့ရှိရင်ဒီဘက်မှာပေါ့နော်ဒီမှာဒီလိုနေရာဆိုတဲ့ဒီ B column ကရန်ကုန်ဖြစ်ရမယ် C column ကလည်းဘာဖြစ်ဥပမာဒီမှာရန်ကုန်နဲ့ဖုံးတွဲတဲ့ဟာမျိုးဆိုလို့ရှိရင်ဒီမှာ formula ရေးမယ်S ကလေးပို့လာပဲရှိရနော် S ပို့လိုက်မယ်ကွင်းစားလိုက်မယ်ဥစဉ်ဘယ်ကနေပဲဒီမှာပေါ့နောက်ကွက်မှာဒီ B အကွက်ကလည်းကွာရန်ကုန် B ကွက်ကရန်ကုန်ဖြစ်ချင်တယ်ဒီရန်ကုန်မြို့မှာဖုံးပြတဲ့အချိန်အအတွက်ကိုရန်ကုန်နဲ့ဖုံးပေါ့နော် B ကရန်ကုန် C ကဖုံးအဲ့ဒီနှစ်ခုတွဲအဲ့ဒီလိုဟာမျိုးတွေဒါမှ3ခုတွဲဟာမျိုးတွေဆိုရင်ဒီ S ကလေးပါတဲ့ဟာကိုဆိုတော့အသုံးပြုရတယ်နော်ဟုတ်ပြီအဲ့ဒီမှာတော့မယ်ဒီမှာဒီဟာဆိုတာ B2 ကနေလည်းပဲ B16 ကြီးသွားမယ်နော် B2 B16 တဲ့နော်ကွန်မန်တစ်ချက်ခံလိုက်မယ်အဲ့ဒီအထက်ကဥစဉ်ရန်ကုန်ဆိုတဲ့အမည်ဖြစ်ရမယ်
Jango, hobby. Come on, payment, no? Now, this C, what this C, what C2 and is 16, yeah, C2. Come on, Diveka Pong here, PHONE. That coach I have, no? That's what you dig on Bala Blue David. Diveka, the bigger Yango, the Sika Pong, 12 had a hatch, penetrating shimless or to a popiano. That's a control senior copy gulame. Control senior copy gulabio. The Okamobono. No, pistol control free. Oh, but that's what demand the Qualimano. And I call Lucian, the Quamato, penetrating of my European. And I call him. My legend, legends or young, the legend in the Bega, young Dibaka B. Roga, young Piame, Dibaka C. Roga, Po, a young on a phone to a legend sheet, the Maya Shadmano, the Mayangona phone to a J to be, the Mayangona phone to a not J, young on a phone to a bone J, legend. That's when escalate by the table, Boba, no? One not the Nakulim got Tongu Dwellution, ya. Don't dress those in my piano. Amiga, Jojo, Niaga, Yango, a Musaga, Pompiam, Jojo, Yango, phone to my Penacu Palace, who's in the Yidam. As a one formula, ma. Tadumaga, the Abba, Palido, the Ega, 8-1 was some. 8-2, ma is 16 feet. Such out. Okay. Namia Jojo Piamazo, Comma Candibo. Yet I'll put in my Jojo, K1AW jaw, K1AW jaw, Jojo. That's what that don't go to you, I know. The Escalo, Palau Miamia, Taji Yarabono, the SD, a Miazabo, Taji Nunabo. Tao copy Control C, copy you with all. The formula Yidamo, Control V. That's when the don't go to them, to a don't go to long mamma. A sura di ruga, Jojo Piam, or the B sura ruga, Shango Piam, the C sura ruga, Pompiam, the don't go to long man, a year Panaku, the don't go to a Panakushi the less row, the Jiro Piagono, and the Holland. Nakushiba, can imagine Jojo Yango Pon Mataku, to be. Now, Jojo Yango, Majojo Yango Pon Mataku, Naku, the Nakubashi, no? That's what the body will not know. Consular, Jirota. Jirota, count you consultation, gain connected the Jirota, count is origin or also that Alombo, Alonso, gain can go Akari, Namuzo Jirota, count blank to quella allude Jirota, count is to pound a chain with Jirota. The ma escalated to Relution, Naku, Nakuda, Pole, Jirota, Jirota, no? That's when I come and go in Baba Lila like Piamblo, Lila like a little lime solution, Nalepama. The child several the one champion thing and I will lila in a solution. The Congo, people might just have lost Lila.